Now Korea ye tai chin pye dong ji pye lut mu ha American ga ma phit chin ne sit pwae si go po ni kat la si de lo American naingan san ya kula tan ma Nikki Haley ga pyo lite ba de. Now Korea ne set twae a long phyat taw pho go le naingan nai go pyo lite ba de. The continuing development of these missile systems demands that countries don't just initiate sat do bi lou ni me so yin kin so ya go naingan nai ga that bi phe chin tha ba me ဒီနေ့မှာနိုင်ငံတိုင်းကိုပြောချင်တာကမြောက်ကိုရီးယားနဲ့ပတ်သက်မှုအားလုံးဖြတ်တောက်ဖို့ပါဒါအပြင်ကုလသမဂ္ဂရဲ့ပိတ်ဆို့တန်ခတ်မှုတွေကိုအပြည့်အဝကောင်ထည်ဖော်ဖို့မြောက်ကိုရီးယားနဲ့တန်တမန်ဆက်ဆံရေးဖြတ်တောက်ဖို့စီးရီးသိပ္ပံနည်းပညာနဲ့စီးပွားရေးအရာကန့်သက်ရပါမယ်သွင်းကုန်ဖုတ်ကုန်တွေကိုရပ်တန့်ကကုန်သွယ်မှုတွေဖြတ်တောက်ပြီးမြောက်ကိုရီးယားအလုပ်သမားတွေကိုလည်းလက်မခံရပါဘူးမြောက်ကိုရီးယားရဲ့အနာဂတ်ဟာသူတို့ခေါင်းဆောင်ရဲ့လက်ထဲမှာရှိပြီးသူတို့ရွေးချယ်မှုပေါ်မူတည်တယ်လို့ Trump အဆိုအရကသတိပေးခဲ့တယ်လို့ Haley ကပြောပါတယ်။ President Trump called Chinese President Xi this morning. သမ္မတ Donald Trump ဒီမနက်ပဲတရုတ်သမ္မတ Xi နဲ့စကားပြောခဲ့ပြီးတရုတ်အနေနဲ့မြောက်ကိုရီးယားကနေရင်းနှံတင်သွင်းတာကိုဖျက်တောက်သင့်ပြီလို့ပြောခဲ့ပါတယ်။ဒါကမြောက်ကိုရီးယားကိုနိုင်ငံတကာကအပယ်ခံအဖြစ်ထားဖို့အရေးပါတဲ့အချက်တစ်ချက်ဖြစ်ပါတယ်။အင်္ဂါနေ့ကဒုံးကျည်ပြစ်လို့မှုဟာကင်ဂျုံအန်ဆိုရရဲ့ရွေးချယ်မှုဖြစ်ပြီးဒါဟာကျန်တဲ့ကမ္ဘာနိုင်ငံတွေရဲ့ဆုံးဖြတ်ချက်တွေအတွက်အတိမ်အဆောင်မခံနိုင်စရာဖြစ်လာပါတယ်။မြောက်ကိုရီးယားအဆိုရကအကျွမ်းမဲ့ပျက်စီးသွားနိုင်တဲ့နောက်ဆုံးဒုံးကျည်ပြစ်လို့မှုလို့နောက်ထပ်ရန်စားမှုတွေရဲ့ရလဒ်အဖြစ်စစ်ပွဲဖြစ်လာနိုင်တယ်လို့ဗိုလ်တဟူးနေ့ကကျင်းပတဲ့ကုလသမဂ္ဂရေးပေါ်အစည်းအဝေးမှာသူမကပြောခဲ့ပါတယ်။ The dictator of North Korea made a choice yesterday.That brings the world closer to war. မြောက်ကိုရီးယားအနာရှင်ဟာမနေ့ကရွေးချယ်မှုတစ်ခုပြုလုပ်ခဲ့ပါတယ်။ဒါကကမ္ဘာကြီးကိုစစ်ပွဲစီဥတီသွားစေပါတယ်။ကျမတို့ဘယ်တော့မှမြောက်ကိုရီးယားနဲ့စစ်မဖြစ်ချင်ဘူး။မြောက်ကိုရီးယားအစိုးရကအကျွမ်းမဲ့ဖျက်ဆီးသွားနိုင်တဲ့နောက်ဆုံးဒုံးကျည်ပြစ်လွတ်မှုလို့နောက်ထပ်ရန်စားမှုတွေရဲ့ရလဒ်အဖြစ်စစ်ပွဲဖြစ်လာနိုင်ပါတယ်။